ချင်းကလေးသားပါသောအားသာဝန္ဒနာရှင်ပရိသတ်များအားလုံးပဲမင်္ဂလာပါလို့ဥစွာနှုတ်ခွန်းဆက်သလိုက်ပါမြားဒီနေ့ဒီဇင်ဘာလ18ရက်နေ့မြန်မာစံတော်ချိန်ညနေ4နာရီတိတိချိန်မှာတော့မြန်မာ National League ပွဲစဉ်20နှစ်နောက်ဆုံးသောပွဲစဉ်တွေနဲ့ဒီနေ့မှာတော့အသင်းကြီးနှစ်သင်းအပြိုင်မှုဖြစ်တဲ့ရှမ်း United အသင်းနဲ့ရန်ကုန် United အသင်းတို့ကတော့ရန်ကုန်မြို့မှာရှိတဲ့ Tottenham Stadium မှာရှင်ပြန်ကစားသွားကြတော့မှာလည်းဖြစ်ပါတယ်။လက်ရှိဒီပွဲစဉ်ကတော့အသင်းကြီးနှစ်သင်းရဲ့ထိတ်တဲတွဲဆုံမှုဖြစ်ပြီးအဓိကအပြင်ဂုံသိန်းခါပိုင်းရအပြိုင်သွားကြမယ်ဒီနေ့အပြိုင်မှုကိုမြင်တွေ့သွားမှာလည်းဖြစ်ပါတယ်။ဒီရည်ဒီမှာတော့ Champion အတွက်ကအပြေထွက်သွားခဲ့တာဖြစ်ပြီးရှမ်း United အသင်းကပဲ Champion ဆုကိုဆက်ပြီးတော့သိမ်းပိုက်သွားခဲ့တာမြ။နောက်ဆုံး6ရည်ဒီမှာရှမ်း United အသင်းမြန်မာ National League Champion ကို5ချိန်ထိစုကူးထားခဲ့တာလည်းဖြစ်ပါတယ်။နှစ်သင်းစလုံးကတော့မြန်မာ National League မှာအစဉ်လာကောင်းတဲ့အသင်းတွေအစဉ်လာကြီးမားတဲ့အသင်းတွေဖြစ်ရည်တည်ထားခဲ့ကြတာဖြစ်ပြီးတော့အဲ့ဒါကြောင့်လည်းဒီနေ့ပွဲစဉ်ဟာ Champion ဆုတွဲမဟုတ်ပဲဂုံသိန်းခါပိုင်းရအားပြိုင်ကြမယ်အသင်းတွေရဲ့အားပြိုင်မှုကိုတော့အဓိကထားပြီးတော့စောင့်ကြည့်ရမှာလည်းဖြစ်ပါတယ်။လိုင်းဘိုဘိုဘယ်ကမှရှိတဲ့အသင်းမောင်းနဲ့တွဲထားသေးတာမြ။ကျန်နိုင်ဦးရှိုးလိုက်တင်လေးထည့်ပြီးထားတယ်။ကွန်ဒန်ရောဖော်မောသတ်မှတ်ပြီးထားတယ်မြ။စားပုံကျန်နိုင်ခဲ့တဲ့ရှမ်းနယ်နဲ့တင်ရင်ခွလင်ကစားသမားအစင်ဖြူအောင်လည်းခွလင်တန်းအဝါကပြပြထားရလည်းဖြစ်ပါရင်။လိုင်းဘူဘူမြေမပေးထားပြီးဒီဗစ်တန်။ကျန်ဝင်နေတဲ့တရားပဲလာမင်းထွေးမလွတ်တာမြ။ဒီဗစ်တန်ရှီကိုထမျောထားပြီးလာမင်းထွေးပဲပြန်ချိုးပေးတယ်။ရသည်တယ်မြရုံနေတဲ့ဒီမဲနောက်ကျင်ခွေးထက်ရဖို့ကြိုးစားတာလည်းဖြစ်ပါတယ်ရှိန်နေတဲ့ဒီအခန်းစီကစားမတွေအန်တောင်းမှုပြုတ်လုခဲ့တာမြမြေတွေရဲ့ချင်းဒီမှာတော့စောပိုင်းကဝါကက်ထိထားခဲ့တဲ့ဇင်ဖြူအောင်ဒီချိန်မှာလည်းပြန်ပြီးကစားမကိုထက်ပြီးတော့ပြည်တန်ကျူးလွန်ခဲ့တဲ့အခြေအနေပဲဖြစ်ပါတယ်စောပိုင်းကရုံနေတဲ့ဒီရဲ့စိတ်လှရှားစရာကောင်းတဲ့အခိုးပေါက်ချင်းချောက်မှုတော့ပြလို့သွားခဲ့တာမြကိုသမားကျော်စင်ဖြူကာဝယ်မှုကောင်းခဲ့တာလည်းဖြစ်ပါတယ်ရှင်ဝင်းနေတဲ့တင်ပေချမ်းရလာတယ်မြအီရလေးချိုးပေးထားပြီးရနာသေးတယ်လိုက်တယ်လေးပေးထားပြီးအီရဇန်နေပဲကန်ထားတယ်ဒေးဗစ်ထန်ကန်ချက်ကတော့အနေငယ်အားပြော့နေခဲ့တာမြဆောကျော်စင်လင်းအမှားတစ်ဆင့်အေးရတဲ့အခွင့်ကောင်းရခဲ့ပြီမယ်လေဒေးဗစ်ထန်ဆုံးသက်ကတော့ငငယ်အားပြော့နေကြရလဲဖြစ်ပါတယ်ဟင်စီယာလင်းကန်ချက်ကောင်းခဲ့မယ်ဂိုးပေါက်တော့မတည့်ဘူးမြရှန်နဲ့တင်းရပြီရှူတိုင်းမော့ပြီးတော့တယ်ရှိမမေးရရထားတယ်ကန်နာဘီရှိဝဲလိုက်တယ်လေမာပီးထားတယ်ရှိနေတဲ့တရားပဲဒီကြပဲထိန်ယူထားတယ်မြဝေနေကန်နာဘီလူစားလဲဝင်ဝင်ချင်းမှာပြမအောင်သောထိချက်ကိုတော့ကိုရဲကိုတိုက်ရိုက်အဆုံးသတ်တာမြမြတွေ့ရတိုင်းပဲဘာရမော်နေငယ်ကြောတက်သွားတာလည်းဖြစ်ပါတယ်နောက်ဆုံး9ချိန်မှာတည်လေးဘွဲ့ထိထွက်ပေါ်ထားရတဲ့ဒီနေ့တင်းရဲ့ရလက်လိမ့်ချိန်ဒီလဲအရှုံးနိုင်ဖြစ်ထွက်သေးဦးများအနီးကပဲပိတ်ထားရတယ်နောက်ရင်တက်ကံမှုကျိုးသွားပြီထရိုလီဆစ်လို့ရှာတဲ့အကောင်းနဲ့ခိုက်တယ်မယ်များ6ခိုက်စီးတွင်းကနေနီနီဆက်ဆက်ပိတ်သွင်းခဲ့တဲ့အချိန်တွေတခုကတိုင်ထိပ်ပြီးတော့ဂိုးကန်ခေခဲ့ရတာလည်းဖြစ်ပါတယ်ဒိုင်စီကရုရှန်ဘဲလို့အတင်းတွေဦးဆောင်နိုင်မဲ့အခွင့်အရေးကိုတော့ဒီချိန်မှာပြန်ပြီးတော့အဆုံးသတ်ဖို့ကြိုးစားရမှာဘောလုံးကထိချက်မမှန်ခဲ့တာမြအားသာဝန္ဒနာရှင်ပြည်သူများအခုဆိုရင်တော့ရှမ်းယူနိုက်တက်အသင်းနဲ့ရန်ကုန်ယူနိုက်တက်အသင်းတို့ရဲ့ပွဲသားချင်းအားလုံးကတော့ပြီးဆုံးသွားခဲ့ပြီဖြစ်ပါတယ်ရမနီရှင်နယ်လီ14ချိန်မြောက်ဖြစ်2023ခုနှစ်ရဲ့နောက်ဆုံးသောပွဲစဉ်ဖြစ်ကျင်းပနေခဲ့တဲ့ဒီနေ့တင်အားပြိုင်မှုကဂိုးမရှိသေးတဲ့လည်းပဲပွဲပြီးဆုံးခဲ့တာဖြစ်ပြီးတော့ရမတ်တမတ်စီခွဲဝေရယူကရှမ်းယူနိုက်တက်တင်ရတော့ဒီရဒီမှာလည်းပြီးခဲ့တဲ့2022ခုနှစ်ကလိုမျိုး
ရှုံးဝဲမရှိစံချိန်နဲ့ဒီနေ့မှလည်း22ပွဲရှင်ပြန်ကစားထားမှာရမတ်60နဲ့ရာသီပိတ်သိမ်းခဲ့ပြီးတော့၄နှစ်ဆက်ချန်ပီယံစုကိုပိုင်ဆိုင်တဲ့တင်းနဲ့တော့တင်းဖြစ်သူတို့ရဲ့မှတ်တမ်းကိုစိုက်ထူသွားခဲ့ပါကြောင်းတင်ဆက်ရေးနဲ့ကျွန်တော်တို့ရဲ့တင်ဆက်မှုကိုလည်းဒီမှာပဲရန်နာဝင်ပြပါမြတ်ကြည့်ရှုအပိပိတ်သိမ်းများအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါသည်မြတ်